တိုက်ပွဲတွေကြောင့်မျိုးလုံးကျွတ်ထွက်ပြေးတင်းရှောင်နေရတဲ့ချင်းပြည်နယ်ထန်လန်မြို့မှာဖေဖော်ဝါရီလ23ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနေအိမ်ကိုထတ်ပြီးမိရှို့ခဲ့တယ်လို့ချင်းလူခွင့်ရဲ့အဖွဲ့ CHRO ကထုတ်ပြန်ခဲ့ပါတယ်။2021ခုနှစ်စက်တင်ဘာလကစပြီးအင်ဂျီ2300ကျော်ရှိတဲ့ထန်လန်မြို့ဟာအချင်းချင်းဖျက်ဆီးခံခဲ့ရတာကြောင့်အင်ဂျီ900ကျော်မီးလောင်ကျွမ်းခဲ့ပြီးခုတစ်ချိန်မှာလည်းအိမ်ဘလောက်ပျက်စီးသွားတယ်ဆိုတာကိုတော့မသိရသေးပါဘူး။ဖေဖော်ဝါရီလ14ရက်နေ့ကထုတ်ပြန်ခဲ့တဲ့ချင်းလူခွင့်ရဲ့အဖွဲ့ရဲ့ထုတ်ပြန်ချက်မှာချင်းလင်တရင်ခရရ269တရင်မှုဒုတိယဗိုလ်မကြီးမျိုးစင်တော်ဟာဖေဖော်ဝါရီ23ရက်နေ့မှာမိုင်းနှင်းမိပြီးခြေတစ်ဖက်ပြတ်သွားတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေကမြို့ပေါ်မှာကျန်ရှိနေတဲ့နေအိမ်တွေကိုမိရှုခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်။2021ခုနှစ်စက်တင်ဘာလကစပြီးလူဦးရေ 8,000 ကနေ 10,000 ကျားရှိတဲ့ထန်လန်ဒေသခံတွေဟာမြို့ကနေတဖြည်းဖြည်းဆွတ်ခွာသွားကြပြီးနှိစက်ရတောတောင်တွေထဲမှာခိုလုံနေကြရပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာလကနေအခုနှစ်ဖေဖော်ဝါရီ23ရက်နေ့ထိထန်လန်မြို့ဟာ25ကြိမ်တိုက်တိုက်မိရှုခံရပြီးဘာသာရေးအဆောက်အအုံ19လုံးဌာနဆိုင်ရာအဆောက်အအုံတွေလူနေအိမ်900ကျော်မိဘတင်ခဲ့ရတယ်လို့ချင်းဒေတာကာကွယ်ရေးအဖွဲ့ CDF ထန်လန်စင်းတွေရသိရပါဗျ။ဆေးဘေးရှောင်ဒုက္ခသည်တွေရဲ့အရေးကူညီဆောင်ရွက်ပေးနေတဲ့ထန်လန် Placement Affair Company ရဲ့ပြောရေးဆိုခွင့်ရှိသူ Slide Shan ကထန်လန်ဆေးဘေးဒုက္ခသည် 8,000 ကနေ 9,000 ကျားရှိနေတယ်လို့ပြောပါဗျ။ထန်လန်မြို့ရဲ့ကုန်စည်စီးဆင်းမှုနဲ့ပို့ဆောင်ဆက်သွယ်ရေးလမ်းကြောင်းတွေကိုစစ်ကောင်စီကပိတ်ဆို့ထားတာကြောင့်မြို့နယ်တွင်ကျန်ရှိနေတဲ့ဒေသခံတွေဟာစားနပ်ရိက္ခာခက်ခဲနေတယ်လို့ကိုဗစ်ကာလကျန်းမာရေးဆိုင်ရာကိစ္စရပ်တွေအတွက်စွန့်ရင်စရာဖြစ်နေတယ်လို့သူကဆိုပါတယ်။သူတို့ကတမင်တက်တက်ရှူတာဖြစ်လို့လဲဆိုတော့သူတို့ရဲ့ operation မှာ clearance operation ဆိုတာအမင်းချမှတ်နေပြီဆိုတဲ့ခါကြတော့လေသူတို့ကဒီလိုမျိုးပြည်သူရဲ့ property ကိုဒီလိုမျိုးတမင်တက်တက်ရှူတာကတော့ဒီ inhumanity လို့ပြောရမှာပေါ့နော်။လူသားချင်းစာနာမှုပြီးရင်လူသားချင်းမလူသားဖြစ်ခြင်းမဟုတ်ကိုလူသားဖြစ်မှုကိုမဆန်တာပဲဖြစ်တယ်လို့ကျွန်တော်တုံ့တမိပါတယ်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကတော့ထန်လန်မြို့မိချုခံမှုဟာဒေသကာကွယ်ရေးအဖွဲ့ရဲ့လက်ချက်ဖြစ်တယ်လို့ပြီးခဲ့တဲ့နှစ်အတွင်းကပြောဆိုထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့ကလည်း CDF ထန်လန်နဲ့စစ်ကောင်စီတို့၃ရက်ဆက်တိုက်ပွဲဖြစ်ပြီးစစ်ကောင်စီဘက်က9ဦးသေဆုံးခဲ့တယ်လို့ဖျားကြောင်တစ်ချောင်းပါဝင်ဒေသခံနေအိမ်95လုံးမိလောင်ပျက်စီးခဲ့ရပါတယ်ထန်လန်မြို့ပေါ်မှာစစ်ကောင်စီရဲ့တမတတက်လက်အောက်ခံတပ်တွေနဲ့ဟာကအခြေဆိုင်တရင်အမှတ်269 23လုံးလို့ရှိနေပြီးမြို့ကိုအပေါ်စီးကနေမြင်ရတဲ့တောင်ကုန်းပေါ်မှာတက်ဆွဲထားတယ်လို့စစ်တပ်ထန်လန်က2021ခုနှစ်ဒီဇင်ဘာလအတွင်းမှာပြောထားပါတယ်စစ်ကောင်စီတပ်တွေကင်းလက်ချိန်မှာစစ်တပ်ထန်လန်ကဂျားပြတ်တိုက်ခိုက်လေရှိတာကြောင့်စစ်ကောင်စီကလက်စားချေတဲ့သဘောနဲ့မြို့ကိုမိရှို့တာဖြစ်နိုင်တယ်လို့စစ်တပ်ထန်လန်ကအဲ့ဒီတုန်းကပြောထားပါတယ်ခင်ဗျာ